နောက်တစ်စက္ကန့်မှာပဲမထင်မှတ်ပဲ CEO ကအဲ့ဒီအယုတ်ဝတ်ထားတဲ့အဝတ်စားမျိုးအတိုင်းဝတ်လျက်သားဖြစ်သွားတယ်အဲ့ဒီနောက်မိန်းကလေးကအယုတ်ကိုအသာအရာနမ်းလိုက်တဲ့အခါမိုင်ပေါင်းထောင်ချီဝေးတဲ့နေရာက CEO ကသူ့ကိုယ်သူအနမ်းခံလိုက်ရတယ်လို့မျိုးခံစားလိုက်ရတယ် CEO ဘာမှပြန်မလုပ်နိုင်ခင်မှာပဲမိန်းကလေးကအယုတ်ကိုထပ်နမ်းလိုက်ပြန်တယ် CEO ကအရန်လန့်သွားပြီးဘေးကလက်ထောက်ကိုလှမ်းကြည့်လိုက်တယ်သူ့လက်ထောက်မှာတခုခုထူးဆန်းတဲ့အကျင့်ရှိနေပြီလို့သူထင်သွားတာပါအဲ့ဒီအချိန်မှာမိန်းကလေးကအယုတ်ရဲ့အဝတ်စားတွေကိုလဲပေးနေတယ်ချက်ချင်းဆိုသလို CEO ဝတ်ထားတဲ့အင်ဂျီကျဲသီးတွေကလိုလျောက်ပြုတ်ထွက်ကုန်တယ်လုပ်ဖို့ကင်ဘက်တွေအများကြီးရှိမှ CEO ကရှက်ရှက်နဲ့ထွက်လာခဲ့ရတယ်အိမ်ပြန်ရောက်တော့ CEO ကရေချိုးနေချိန်မှာမိန်းကလေးကသူ့အယုတ်လေးတစ်ခုလုံးဆိုရွှဲနေတာကိုတွေ့လိုက်ရတယ်ဒါကအရန်ထူးဆန်းနေတာကြောင့်သူမကအယုတ်ပေါ်ကရေတွေကိုတုပ်ပေးဖို့ကြိုးစားတယ်အဲ့ဒီအချိန်မှာပဲ CEO ကတယောက်ယောက်ကသူ့ကိုထိတွေ့နေတယ်လို့ခံစားလိုက်ရတယ်သူလည်းအရန်ကိုစိတ်လှုပ်ရှားသွားတာပေါ့မိန်းကလေးကစပင်းအချောက်ခံဆက်နဲ့အယုတ်ကိုအချောက်ခံဖို့လုပ်တဲ့အခါမထင်မှတ်ပဲအယုတ်ပေါ်ကရေတွေကကုံသွားရုံတင်မကပဲရေချိုးဝတ်စုံပါဝတ်လျက်သားဖြစ်သွားတယ်ဒါကမိန်းကလေးကိုပိုပြီးအံ့ဩသွားစေတယ်နောက်နေ့မှာ CEO ကပွဲတစ်ခုကိုတက်ရောက်နေတုန်းသူအင်ဂျီမှာအညစ်အကြေးတွေပေးကျန်သွားတာကြောင့်ခန်းကိုပြန်ပြီးအဝတ်လဲဖို့ပြင်တယ်အဲ့ဒီအချိန်မှာမိန်းကလေးကလည်းအယုတ်လေးပေးနေတာကိုမြင်သွားပြီးတန်ရှင်းရေးလုပ်ဖို့ပြင်လိုက်တယ်မထင်မှတ်ပဲ CEO ရဲ့ခေါင်းပေါ်ကိုမိုးတွေတဲထန်စွာရွာချလာတော့တယ်သူ့ကိုတယောက်ယောက်ကထိန်းချုပ်နေတယ်လို့သူတွေးမိသွားတယ်ပြီးတော့မိန်းကလေးကစပင်းအချောက်ခံဆက်ကိုထပ်သုံးပြန်တယ်ဒါက CEO ကိုတကယ်ပဲဘာလုပ်ရမှန်းမသိဖြစ်သွားစေတယ်ဒီလိုထူးဆန်းတဲ့ဖြစ်ရပ်တွေအများကြီးကြောင့် CEO ကတန်တရားဝင်လာတယ်သူ့ကိုဘသူကထိန်းချုပ်နေတာလဲဆိုတာကိုရှာဖွေဖို့သူဆုံးဖြတ်လိုက်တော့တယ်